အလုံးမင်းကပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ချန်ပီယံပြိုင်ပွဲတဲ့အားလုံးလာမင်းလားပါဒါကျွန်တော်တို့အပြောင်းအရွှေ့တွေအကြောင်းပြောနေတယ်ဘရစ္စင်ဂျာမိန်အသင်းကဒါပြင်သစ်ကလပ်အချင်းဖြစ်တဲ့လီယားကနေနောက်ထပ်ကစားမတယောက်ကိုခေါ်လိုက်တယ်သူတို့ခေါ်တာကတကယ့်ကိုအသေးသိင်းတဲ့တွင်လဲကစားမဖြစ်တယ်အသက်က24နှစ်ပဲရှိသေးတယ်ဒါရီနာဒိုဆန်ချက်ကိုခေါ်ယူလိုက်တာဖြစ်တယ်ဒီကစားမကိုဘီအက်ချ်က သာ၅နှစ်စာချုပ်ချုပ်ဆိုမှာဖြစ်တဲ့ပေါ်တူဂီကွင်းလယ်ကစားသမားကပြီးခဲ့တဲ့ဒီယူရို2016မှာတကယ်ခြေစွမ်းပြကစားနိုင်ခဲ့တဲ့နောက်ပိုင်းအရန်ကိုကြိုချားခဲ့ပြီးတော့ဘိုင်ယန်မြူးနစ်အသင်းမှာခေါ်ယူခြင်းကိုခံရရတယ်။ဘာဖီကာကထွက်လို့ဘိုင်ယန်ကိုရောက်လာခဲ့ပေမဲ့ခြေစွမ်းမပြနိုင်တဲ့သူကဆွမ်စီကိုရောက်ခဲ့ပြီးတော့မှနောက်ဆုံးမှာတော့သူကအခုလက်ရှိမှာလီယမ်မှာခြေစွမ်းပြကစားနိုင်တယ်။ပေါ်တူဂီတို့အားထားရတဲ့ကွင်းလယ်ကစားသမားဖြစ်တဲ့သူကို ပယ်ရစ်စိန့်ဂျာမိန်ကခေါ်ယူနိုင်တဲ့ဒီကအချက်ကသူ့ရဲ့ဆရာဟောင်းဖြစ်တဲ့ခရစ္စတိုဗာဂီလ်တီယာကချိန်နေတတ်လို့ရွေးချယ်ခဲ့တာလည်းဖြစ်တယ်။မူလက AC မီလန်ကိုပြောင်းမယ်ဆိုပြီးမှဒါမီလန်ရဲ့ကာလာမူထပ် PSG ကိုရွေးချယ်ခဲ့တာဖြစ်တယ်။ဆိုတော့ PSG ကဒီနှစ်ရာသီအတွက်မှニー क्व င်းလေကစားသမား၂ယောက်ဖြစ်တဲ့ပေါ်တူရဲ့ क्व င်းလေကစားသမားဗာတင်ညာနဲ့ဒါနောက်ထပ်ပေါ်တူဂီသားမှဖြစ်တဲ့ဒီရီနာဒိုဆန်ချက်ကိုခေါ်ယူခဲ့တယ်။တချိန်တည်းမှာပဲပယ်ရစ်စိန့်ဂျာမိန်က အဘီလိုက်ဆေရဲ့နောက်ခံလူမခီလီကိုယာဒီဂုံဒီအငားခေါ်ယူပြီးတော့ပေါင်၃၅အတန်းနဲ့သဘောတူညီမှုရရှိခဲ့တယ်လို့တချိန်ထဲမှာပဲဒါရမ်စစ်ရဲ့ရမ်စနစ်ကြီးအတိုက်အခံမှုဖြစ်တဲ့ လာလူငယ်ကစားမအားခုကိုအထိုက so, ်အသင့်ကိုလေခေါ်ယူလိုက်နိုင်ခဲ့တ so, ယ်။ဆိုတော့ဒီနေ့ရသည်တို့မှာ PSC တို့ကမထင်မှတ်ဘဲနဲ့တကယ်ကိုကောင်းမွန်တဲ့ခေါ်ယူမှုတွေအပြင်သူတို့ရဲ့ Superstar Kylian Mbappe ကိုပါတတ်တန်းတိုးနိုင်ခဲ့တယ်။ဆိုတော့မနေ့ကကစားမတွေအများကြီးခေါ်ယူခဲ့လို့ဒီရသည်မှာ PSC ကလူငယ်တွေကိုဥတီခေါ်ယူခဲ့တဲ့ဒီအသင်းနဲ့ပတ်သက်လို့နီးပြဒီ Christopher Gilltia က ဒီヤディဟာသူတို့ရဲ့အဓိကပြမှတ်ဟာ Champions League ပြိုင်ပွဲဖြစ်တယ်လို့ဆိုထားတယ်။လက်ရှိမှာ PSG က3-4-3 formation နဲ့ကစားနေတဲ့အချိန်မှာနီပြတ်တဲ့ကိုရိုင်းက Paris Saint-Germain ရဲ့အကောင်းဆုံးပုံစံမျိုး PSG ရဲ့အကောင်းဆုံးခြေစွမ်းနဲ့ Leo Messi ရဲ့ performance အကောင်းဆုံးပုံစံကိုပြန်တွေ့ရမယ်ရည်သလိုလဲဆိုထားတယ်။လက်ရှိမှာ PSG အသင်းရဲ့နီပြတ်ကိုရိုင်းကဒါလက်ရှိကစားမယ့်အခြေအတွက်ကိုသူအနေနဲ့ခေါ်ယူအပြည့်ထားတာခြေနဲ့ပြင်မယ် champion league ပြိုင်ပွဲမှာဘူဆွဲဘူး champion league ပြိုင်ပွဲမှာအစင်းတနေရာရောက်ဘူးအောင်မြင်တဲ့အသိတတင်းဖြစ်ဘူးနဲ့တကယ်ကိုကြစ်လက်တောက်တေးတဲ့အသိတတင်းဖြစ်ဘူးအတူအနေနဲ့လူအပ်အတွက်တော့နောက်ထပ်ကစားမ၃ယောက်ခေါ်ဦးမယ်လို့ဆိုတဲ့ဆိုတော့ PSG ရဲ့ဥခရာဖြစ်သူ NASA အိုက်ကလာဖီကအသင်းရဲ့ဒါနီးပြဖြစ်သူ Giltier ကိုပါဝါအပြည့်အဝပေးထားတယ်ဒီနေရာမှာ PSG ရဲ့အကြီးစားဒါရိုက်တာဖြစ်တဲ့ Louis Campos ကိုတိုင်က Paris Saint-Germain ကစားမတွေကဒီ ဒီဒရက်စတင်ဝန်တဲမှာဒါဗာပြက်တယ်မှာမဖြစ်အောင်လေသူတို့ဘက်ကအစွမ်းကိုချူပါနေတယ်လို့တချို့ report တွေအရဆိုရင် PSG အသင်းဘက်ကကစားမတွေကိုညပိုင်းမှာ night club သွားတဲ့အပိုင်းတွေကအစာကြီးချက်ဒီတင်းကြပ်မှုတွေပြုလုပ်နေတယ်လို့အဝိလေကန်တွင်မှာတယ်လီဖုန်း၃ခွင် social media ၃ခွင်နဲ့တစ်ချိန်တည်းမှာပဲသတင်းစာကမှာလေဒီပိုင်းတွေ၃ခွင်ကိုပိတ်ပင်သွားဖို့ရှိတယ်လို့လဲဆိုတဲ့ဆိုတော့မာစီယိုပိုချီတီလို ਨੇ different ဖြစ်တဲ့ဂ िल् တီယာကသူ့ရဲ့အကြီးအကျယ်ချက်က သသစ်သသင်ြပိုပရိခပ်မတ်အက်ပ်မ်အ်အကတ်ဖလတ်အတသမ်စပတစတသကသစတ်သတစ်ကပ်တစရတခတကရ်အ်အခမခတတ်သတ်တတ်စတ်တသကစ်။ 24နယ်ရှိတယ်ဆိုအားလုံးက25နှစ်အောက်တီကြီးပဲမှာဘီအက်ချီနီးပြားကနောက်ထပ်ကစားမ3ယောက်တောင်းထားတယ်သူတောင်းတာကတော့ဘိုနောက်ခံလူတိယောက်၊ကွင်းလယ်ကစားမတိယောက်နဲ့တိုက်စစ်မှုတိယောက်ပဲဖြစ်တယ်အဓိကကတော့သူတိုက်စစ်ပိုင်းကအီခာဒီကိုသူထုတ်ခြင်းနဲ့ဂျူလီယန်ဒရက်စလာကိုထုတ်ခြင်းနဲ့ကွင်းလယ်ပိုင်းမှာအခုဒီဂျီနီဗိုင်းလ်တန်ကအပင်ပြောင်းရွှေ့သွားပြီဒီဒီကာနာဒရိုက်စီဂီကလည်းအေဗာတန်ကိုပြောင်းတော့မယ်ဒီကြားထဲမှာလီယွန်ပါရဒက်စ်က ဒီဂျူဝန္ဒပ်စ်နဲ့ဆွေးနွေးနေတဲ့အချိန်မှာကွင်းလယ်ကစားမ၃ယောက်ထွက်မယ်။ဒီကြားမှာအန်တာဟာရီဒါအပဝင်ကစားမအချို့ကိုလည်းထုတ်ပြီးတော့ဒန်နီလိုနဲ့ဗရာဒီ၂ယောက်တည်းကိုပဲသူကထားဖို့စဉ်းစားထားသလိုဒါခန့်စစ်မှလည်းဒါလီဗန်ကစားဝါတို့တစ်ဖက်ကဒီအားလိုပါဝင်ဒော့ခ်မှနဲ့ဒါတစ်ဖက်ဒီဂျာမန်နောက်ခံလူဖြစ်တဲ့ထီလိုခဲလာတို့ကိုလည်းအလုံးထုတ်မယ်။ဆိုတော့ ကားဇေပိုင်ပါ343 formation နဲ့ခန့်စစ်3ရောက်ကစားကွက်မှာဘူနောက်ခံလူတယောက်သူထတ်မှန်လူချင်းလို့၊ क्व င်းလဲပိုင်မှာလည်းခုနပြောတဲ့ကစားမအ றி ထွက်သွားတဲ့အခါတယောက်ထပ်ဖြစ်ခြင်းနဲ့ဆိုတော့တိုက်စစ်ပိုင်းကတော့အခုတော့ဒီမှာ pH ကလူငယ်တိုက်စစ်မှုလေးတယောက်ကိုခေါ်ထားပြီးသားဖြစ်ပေမဲ့ဒါ အီကာဒီကိုထ e ုတ so, ်လိ e ုက်ရင <storm> ်တ so, ို e ့အထောင်တ e ိုက်စင်မှုတရားကိုလိုတယ်ဒီကြမ်းထဲမှာတို့အန်ဂျယ်ဒီမာရီယာမရှိတော့တဲ့အတွက်ကြောင့်တိုက်စင်ပိုင်းမှာခီလီယန်အမ်ဘာပီမက်ဆီနဲ့နေမာတို့၃ယောက်ကိုအားကိုးမှဖြစ်ပေမဲ့လက်ရှိ PSG ရဲ့စနစ်ရနီးပြဖြစ်သူကနေမာနဲ့အမ်ဘာပီကိုအထောင်တိုက်စင်မှုထားပြီးတော့လီယိုမက်ဆီကိုနံပါတ်10ရိုးနဲ့ဒါသူ့ကို freedom ပူပေးဖို့ပြင်ဆင်ထားတယ်သို့တည်ကြလာတော့ Paris Saint-Germain ရဲ့နီးပြကဒီပြီးခဲ့တဲ့နှစ်ကမူရစီယိုပိုချီတီနိုရဲ့နှစ်နှစ်တာကင်တွဲတဲ့အသိင်းရဲ့ ပုံစံနဲ့ပြောင်းပြီးတော့ကစားကွက်ပုံသဏ္ဍာန်သိကစားမအသိခံချက်ညီညီကစားနိုင်ဖို့အသင်းတစ်သင်းကောင်းကောင်းစံနိုင်အောင်ကစားဖို့နဲ့ရေသွေးမြင့်တဲ့လူငယ်ကစားမတွေနဲ့အသင်းကိုကောင်းကောင်းဒါထိမ့်သိမ့်မှုအဓိကပြင်ဆင်တဲ့ဒါအဓိကအချက်က PSC အသင်းဒီနေ့ရသည်နံပါတ်1လုဆောင်တဲ့အချက်က Manchester City တို့ Liverpool တို့ Real Madrid တို့ Bayern Munich တို့လိုအသင်းတွေနဲ့ယှဉ်ဆိုင်တဲ့အခါ on the ball တစ် of the Burma BSC ဘောလုံးဆုံးရှုံးတဲ့အခါအသင်းတို့ကကောင်းကောင်းကာဗာပေးနိုင်မဲ၊ क्व င်းလေကစားပတ်တယောက်ကိုအဓိကဖြေဖို့တို့ထပ်မံကြိုးစားသွားမယ်လို့ဆိုထားတယ်။ဒါဟာတော့ BSC အသင်းရဲ့နည်းပြရဲ့အဓိကဆောင်ရွက်ချက်ဖြစ်လို့ NASA အခလာ figure တိုင်းပြောထားပြီးသား။ဒီဟာဒီဟာ BSC အတွက်အကောင်းဆုံး ဒါချాంပီယံလိဘိုလ်ဆွနိုင်မဲ့အခွင့်အရေးရှိသလိုဒီနှစ်ရာတီဟာသူတို့အတွက်တကယ်ကိုအရေးပါတဲ့ရာတီလို့သို့ထားပြီးတော့ဥရောပချాంပီယံလိပြိုင်ပွဲဟာသူတို့အတွက်ဒါနောက်ဆုံးမှမျှော်လင့်ထားတဲ့အခွင့်အရေးတစ်ွဲဖြစ်လာဖို့အတွက်အစွမ်းကုန်ပြင်ဆင်မယ်လို့ဆိုထားတယ်။ဆိုတော့ဘောလုံးပိဋ္ဌတ်တွေအနေနဲ့ပယ်ရစ်ဆန်ဂျာမင်းဘိုလ်ဘယ်လိုမြင်လဲ။ PSG ကတူးကောင်းတျောက်ကောင်းကစားနေရတာကအခုနီးပြတဲ့လက်ထက်မှာအပြောင်းလဲတွေနဲ့ပုံစံကောင်းကိုတွစ်ထားတဲ့အချိန်ဒီအသင်းကရောခုနထိတ်တန်းကလပ်တွေကိုကျော်ပြီးတော့ချాంပီယံဖြစ်နိုင်မယ်လို့ထင်လား။ ပုံစံတစ်ကစားကွက်အစ်တဲ့ formation အစ်ပြောင်းထားတဲ့ BSH အသင်းမှာ क्व င်းလေကစားမားတွေလူငယ်တွေကိုအားထားလာတဲ့အဒီအသင်းအနေနဲ့ဒါဘလောက်ထိတောင့်တင်းနိုင်မလို့ထင်လဲချန်ပီယံလိဘားရောဒီအသင်းဘလောက်ထိရှိမလဲပိုချေတီနိုလက်ထက်မှာ semi final ၊ Thomas Tuchel လက်ထက်မှာ final တက်တဲ့ BSH အသင်းဒီဒီဂျိမ်းမှာဘလောက်ထိအောင်မြင်မှုတွေရရှိမလဲပိဋ္ဌတ်တီကိုရမီလေးတွေကို comment မှာဝေ ਆ မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အေးရိုဘုံအောင်ရမည်